သလီစွာပါဒီကနေ့နဝမလာ25ရက်နေ့လူရင်းစရာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့တည်င်းတွေကိုကျမတင်ဆက်နေတာတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်တည်င်းတွေကတော့ပေါတော့မျိုးတင်ပေါ်ဆိုင်အနီမှစစ်ကောင်စီရဲ့နေပြည်တော်စည်းလက်နက်ကြီးကြားရောက်ပြီးတော့မီးလောင်နေတဲ့တည်င်းစစ်ကောင်စီကလက်နက်ကြီးပစ်ခတ်မှုကြောင့်ခုနကမျိုးကဈေးဆိုင်ခန်းပေါင်း400ကျော်မီးလောင်ပျက်စီးသွားခဲ့တဲ့တည်င်းရခိုင်ကတိုက်ပွဲဟာမြေပုံမျိုးနဲ့အထူးကူဆက်ကျပြန်လာနေပြီ စစ်ကောင်စီတပ်ဖွဲ့ဝင်၁00ယောက်ကိုတုတ်တင်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်ကထုတ်ပြန်လိုက်တဲ့တဲ့နေ့အပြင်တခြားစိတ်ဝင်စားစရာကောင်းတဲ့တဲ့နေ့တွေကိုတင်ဆက်ပေးသွားပါမယ်ရှင်။မခိုင်းပြင်းနေပေါတောမျိုးကိုစိုက်ကက်လာတဲ့စစ်ကောင်စီနေပြည်တော်စီးဟာဒီကနေ့နိုဝင်ဘာလ25ရက်မွန်းလွဲ7:00နာရီကျော်မှလက်နေကြီးကြပြီးမီလောက်နေတယ်လို့ဒေတာခန့်တွေကပြောပါရယ်။ပေါတောမျိုးကတင်ပေါ်စိအမိကိုစိုက်ကက်လာတဲ့စစ်ကောင်စီနေပြည်တော်စီးအထက်ကတစီမှလက်နေကြီးကြရောက်ခဲ့ပြီး မီလောင်သွားခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီလေနေကြီးကြပြီးမီးလောင်နေတဲ့နေပြည်တော်ဟာနေလယ်တနာရီကျော်အထိပေါက်တောဆိုက်ကန့်အနီးမှာမီးခိုးတွေထွက်ကားရှိနေသေးတယ်လို့တေသခံတွေကပြောပါရတယ်။အဲ့ဒီမီးလောင်ကျွမ်းနေတဲ့စစ်ကောင်းစီရဲ့ရေရင်ကိုတင်းပေါ်စိတ်အနားအယောက်မှာရခိုင်တပ်တော် AA ကပြေခတ်လိုက်တာလို့ခိုင်မာတဲ့သတင်းရင်းမြစ်တခုကပြောပါရတယ်။ AA ကပြေခတ်တာဟုတ်မဟုတ်ကိုမေးမြန်းဖို့အတွက် AA ပြောခွင့်ရဦးခိုင်သူခကိုဆက်တင်နေစေဖြစ်ပါရတယ်။ စစ်ကောင်စီရဲ့နေပြည်တော်ရင်တွေအပြင်စစ်တွေအမေစနေရဲတပ်ရင်းကလည်းလက်နက်ကြီးတွေပြကူပေးခဲ့တာကြောင့်ဒီကနေ့မနေ့ပိုင်းကပေါက်တောမြို့အတွင်ကရက်ကွက်အချို့မှာမီးလောင်ကျွမ်းခဲ့တယ်လို့သိရပါဗျ။စစ်ကောင်စီကလက်နက်ကြီးပြခတ်မှုကြောင့်ပုဏ္ဏချောမြို့မစီကစိုက်ခမ်းပေါင်း၄ရာကျော်မီးလောင်ပျက်စီးသွားခဲ့တယ်လို့သိရပါဗျ။ရခိုင်ပြည်မှာရခိုင်တတော်နဲ့စစ်ကောင်စီတို့အကြားအခုတကြိမ်တိုက်ပွဲအတွင်ဟာစစ်ကောင်စီရဲ့ကြီးရဲလေးကလက်နက်ကြီးတွေနဲ့နေစဉ်နဲ့အများပြခတ်လာနေပါဗျ။ ဒီလိုပြစ်ခတ်မှုတွေကြောင့်နိုဝင်ဘာလ24ရက်နေ့နေ့လယ်ပိုင်းကခုနှစ်ချက်မြို့မအစည်းကိုကြားရောက်ပောက်ပွဲခဲ့ပြီးမိလောက်ကျွမ်းခဲ့ပါတယ်အဲ့ဒီမိဟာဒီကနေ့နေ့လယ်အချိန်လောက်ကျန်းခဲ့တယ်လို့ဒေတာခန်းတွေကပြောဆိုကြပါတယ်မိသက်က30နှစ်လောက်ညိတဲ့ပင်မလေးဆက်လက်လောင်ကျွမ်းနေခဲ့တယ်လို့သိရပါတယ်အခုမိလောက်ကျုံဖို့ဟာစစ်ကောင်စီရဲ့နေပြည်တော်ကပြစ်ခတ်ခဲ့တဲ့လဲနေကြီးကြီးကြောင့်လောင်ကျွမ်းခဲ့ရလို့သိရပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်လို့တာဝန်ရှိသူတွေကိုစစ်ဆေးစုံစမ်းခဲ့ပြင်မလဲ လက်ရှိအချိန်တွင်မိလောင်ကျမ်းမှုကြောင့်ကြက်ဆီဆောင်ချမှုတံဖိုးကိုမသိရှိရသေးပါဘူးရခိုင်ကတိုက်ပွဲဟာမြေပုံမြွနဲ့အထူးကုဆတ်တီပြန်လာပြီးမနေ့ကနိုဝင်ဘာလ24ရက်နေ့ကမြေပုံမြွနဲ့ကတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်၁00ကိုတုတ်သိရှင်လင်းနိုင်ခဲ့တယ်လို့ညီနာမဟာမိတ်တုံးဖွဲကထုတ်ပြန်လိုက်ပါတယ်၁၀၂ဆက်ကွန်စစ်ရှင်ရေလှချရာဒေသတွေမှာစစ်ရှင်ဆက်လက်မြင့်တက်ရရှိနေပြီးနိုဝင်ဘာလ24ရက်နေ့လေ3ရက်အချိန်လောက်က မြန်မာမျိုးနွယ်အတွင်းမှာစစ်ကောင်စီနဲ့ရခိုင်တပ်တော်တို့ထိပ်တွေ့တိုက်ခိုက်မှုဖြစ်ပွားခဲ့လို့ဆိုပါရဲ။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်ဆရာကိုလေသုတ်သင်ရှင်းလင်းနိုင်ကြတယ်လို့ဖော်ပြထားပါရဲ။ရခိုင်မှာပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ကနေစပြီးတော့ရခိုင်တပ်တော် AE နဲ့မြန်မာစစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားနေတာဖြစ်ပြီးရခိုင်တပ်တော် AE ကစစ်ကောင်စီတပ်စခန်း၄ခုသိမ်းပိုက်ခဲ့တယ်လို့စစ်ကောင်စီကလည်းစခန်းတွေကိုဆုတ်ခွာထွက်ပြေးနေကြတာလည်းရှိနေပါရဲ။ရခိုင်ကတိုက်ပွဲတွေကြောင်း နေဇက်ဖြတ်ကျော်ဝင်ထွက်မှုရှိသေးဘူးဘင်္ဂလားဒေ့ရှ်အာဏာပါတီကဘင်္ဂလာနေခြားသောတက်တွေကိုညွန်ကြားထားတယ်လို့သိရပါဗြခိုင်းပြည်내အနောက်ဘက်နေဇက်မောင်တော်မြို့နယ်မှာစစ်တပ်နဲ့ရခိုင်တက်တော်တို့ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နေဇက်တချောင်းမှာလက်နက်ကြီးပစ်ခတ်တန်တွေထပ်ပေါ်လာပြီးနောက်မှာအဲ့ဒီလိုညွန်ကြားထားတယ်လို့ The Proton အလို့ဘင်္ဂလီသတင်းစာမှရေးသားဖော်ပြထားပါဗင်္ဂလာအစိုးရရဲ့နိုင်ငံခြားရေးဝန်ကြီးဌာနအစိမ့်မြက်အရှက်တယောက်က တရားမဝင်နေဆက်ဖြတ်ကြမှုမရှိစေဖို့ညွှန်ကြားထားတာဖြစ်တယ်လို့သတင်းထောက်တွေကိုနိုဝင်မလာ၂၂ရက်နေ့ကပြောဆိုခဲ့ပါဗျ။အဲ့ဒီအပြင်တိုက်ပွဲတွေဖြစ်ပွားတာကြောင်းမင်္ဂလာဒိရှနိုင်ငံရဲ့အတွင်းကိုတရားမဝင်နေဆက်ဖြတ်ကြဖို့စ조사မှုတွေရှိခဲ့တယ်လို့ဆိုပါရယ်။ရခိုင်တပ်တော်ကအသိင်ယူခဲ့တဲ့ဒုံညုံနေချောက်သခန်းဟာမင်္ဂလာဒိရှနဲ့နီနီကက်ကက်တီရှိပြီးတော့အဲ့ဒီစခန်းကိုတိုက်ခိုက်ခေစဉ်ကစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့လက်နေကြီးတွေနဲ့လည်းအပြန်အလှန်ပြစ်ခတ်ခဲ့တာကြောင့်ပောက်ကွေးတံတွေကို မင်္ဂလာဒိတ်နိုင်ငံနေဆက်တခြားကားပါကြာခရရတယ်လို့သိရပါတယ်ဒီကနေ့ရရှိထားတဲ့ခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးတည်တွင်းတဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ချင်းပြင်းနယ်လိုင်လင်းပြည်မြို့ကိုချင်းတော်လန်ရေးတပ်တွေကတင်ပိုက်လိုက်ပြီလို့သိရပါတယ်ချင်းပြင်းနယ်မတူပြည်မြို့နဲ့လိုင်လင်းပြည်မြို့ကိုချင်းတော်လန်ရေးပူပေါင်းတပ်တွေက normal 24ရက်နေမနေ့ပိုင်းမှာတိုက်ခိုက်တင်ပိုက်လိုက်ပြီဖြစ်တယ်လို့ လူတို့တွ प स स प ေအိုးသပီးဘစပရိမာတည်င်းပေါ်ပြထားပါရယ်လိုင်လင်းပြည်မြို့မှာရှိတဲ့စစ်ကောင်စီစခန်းကိုနဝမလ26ရက်နေ့စပြီးတော့ချင်းတော်လင်းရည်တပ်တွေကတိုက်ခိုက်ခဲ့ပြီး6ရက်မြောက်နေ့နိုဝင်ဘာလ24ရက်မနေ့အစောပိုင်းမှာတိုင်ပိုင်နိုင်ခဲ့တာဖြစ်ပါရယ်စစ်ကောင်စီတပ်က၅ချိန်လောက်တိုက်လီရင်နဲ့ပုံလာခြေခဲ့ပြီးတိုက်ပွဲတွေမှာစစ်ကောင်စီတပ်သားတွေထွက်ပြေးသွားတာကြောင့်လက်နက်ခဲယမ်းတွေအများအပြားသိမ်းဆည်းရမိခဲ့တယ်လို့ချင်းကောက်ရည်တပ်တွေကပြောပါရယ် စကောင်စီတက်ဟာချင်းဒီနေရဲ့မြို့ပေါ်ရွက်ကတ်တင်မှာပဲထင်းထုတ်ထားနိုင်ပြီးတမျိုးနဲ့တမျိုးကိုဆက်တည်ထားတဲ့လမ်းကြောင်းတွေအားလုံးကိုတော့ချင်းဒီသားကာကိုရီတက် CDF နဲ့ CNA တက်တွေကထင်းထုတ်ထားပြီလို့ CNF CNA ပြောရဆိုခွင့်ရှိသူ slide ထက်နေကပြောပါရယ်မြန်မာနေဆက်အနီမှာတရုတ်လက်တွေ့စည်ရစ်လီချင်းမုံကိုဒီကနေ့နိုဝင်ဘာ25ရက်နေ့မှာစတင်ပြီလို့သိရပါရယ်တရုတ်နိုင်ငံတောင်ပိုင်းစစ်တေသကြီးတရှိတဲ့တရုတ်မြန်မာနေဆက်တရုတ်နိုင်ငံဖက်ချမ်းမှာ လက်တွ ago, ar, na, ဲစည်ရည်လေ့ကျင့်မှုတွေပြုလုပ်မှဖြစ်တယ်လို့ဒီကနေ့ဆင်ရောက်တတိယမှဖော်ပြထားပါတယ်။အဲ့ဒီစည်ရည်လေ့ကျင့်မှုကို닛ဆင်လေ့ကျင့်ရေးအစီအစဉ်အရတရုတ်ပြည်သူလွတ်မြောက်ရေးတက်မတော် PLA ကစာပြီးပြုလုပ်မှာပါ။တောင်ဝှိုင်းစစ်ဒေသကြီးជីတက်တက်ဖွဲ့ဟာနိုဝင်ဘာ၂၅ရက်နေ့ကနေစပြီးတရုတ်မြန်မာနယ်စပ်တရုတ်နိုင်ငံဖက်ချမ်းမှာလက်တွဲစည်ရည်လေ့ကျင့်မှုတွေပြုလုပ်သွားမှာဖြစ်ပါတယ်။အဲ့ဒီလေ့ကျင့်မှုဟာအဲ့ဒီဒေသအတွင်းကတက်ဖွဲ့ရဲ့လျင်မြန်စွာတုံ့ပြန်နိုင်မှုနေစက်ဒေသကိုပိတ်ဆို့ထိ ंछ ုံမှု တိခတ်တိုက်ခိုက်ရေးစွင်ရေးတွေကိုစစ်ဆင်နိုင်ဖို့အတွက်ရည်ရည်ရတာဖြစ်တယ်လို့တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA တောင်ပိုင်းစစ်ဒေသကြီးသတင်းနဲ့ပြန်ကြားရေးပြောရေးဆိုခွင့်ရှိသူလီတက်အကြံပူမုံကြီးထန့်ကျွင်းလီကပြောကြားခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။တောင်ပိုင်းစစ်ဒေသကြီးတပ်ဖွဲ့ဟာရုတ်ချစ်ဖြစ်ပွားလာနိုင်တဲ့အခြေအနေမျိုးမျိုးကိုရင်ဆိုင်ဖို့အသင့်ပြင်ထားမှာဖြစ်ပြီးတော့နိုင်ငံရဲ့အချုပ်အခြာအာဏာနေဆက်ဒေသတည်ငြိမ်ရေးနဲ့ပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်လုံခြုံရေးကို ခိုင်မာသောကာကွယ်ထိန်းသိမ်းသောမှာလို့သူကပြောကြခဲ့ပါတယ်။နုရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နည်းတွေမှာလည်းထုတ်ချတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နုရင်းစရာကထုံးလင်းတဲ့သတင်းတွေကို www.nurinsa.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နုရင်းစရာ YouTube ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးအကျန်းမာချင်လန်းကြပါစေရှင်။